အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ကြက်ရောက်ခန်းဒီမှာလောက်ရတဲ့အလုပ်တစ်ခုကိုပြပေးပါမယ်ပထမဆုံးတော့ကျွန်တော်တို့ကြက်ချန်ထက်ကိုဝင်ပြီးတော့ကျွန်တော်တို့မီးလူတယ်မီးဖွင့်ပေးမယ်တခါတလေတော့အလင်းအားများတယ်ဆိုရင်တော့ကျွန်တော်တို့မီးမဖွင့်တဲ့အချိန်လို့ရှိတယ်ဒါပေမဲ့ကျွန်တော်တို့အလင်းအားလူတဲ့အတွက်မီးဖွင့်နေဒီဆက်ကြတော့ဒီအလင်းအမောင်ကိုချိန်တာမိန်ခိုက်လို့ရတယ်ပူလင်းခိုက်လို့ရတယ်ကျွန်တော်ကတော့99မှာပဲပုံမှန်ထားတယ်ပြီးတော့ပန်ကာဖွင့်မယ်ဒီစောင်းရတီမို့လို့ကျွန်တော်ပန်ကာတစ်ခုပဲဖွင့်တာဖြစ်တယ်ဒါပေမဲ့နွေရတီတွေပူတဲ့အချိန်ဆိုရင်တော့ပန်ကာနှလုံးသုံးလုံးလောက်ဖွင့်ပေးရတယ်ဆိုတော့ဒီအခုချင်းဒီဟာကြတော့ဘာမှမရှိသေးတဲ့အချိန်นี้ကျွန်တော်ဘာမှမလုပ်ရသေးတဲ့အချိန်นี้ချက်တွေတန်ရှင်းလောက်တာပြီးသွားပြီအခုချက်လာမှာဖြစ်တဲ့အတွက်အခုတော့စပြီးတော့လှုပ်ရှားရမှာဖြစ်တယ်ဆိုတော့စေဝင်စားတဲ့ဆိုရင်ဗီဒီယိုကိုအဆုံးထိကြည့်ပြီးပါအားလုံးကိုကျေးဇူးတင်ပါတယ်ဆိုဒီနေထားကြတော့ဒီခလဲပေါ့နော်ဒီကျွန်တော်တို့ချက်မီးကြိုက်တော့မှာဖြစ်တဲ့အတွက်ကျွန်တော်တို့တဝက်ကိုပဲတုံးပြမှာဖြစ်တယ်ဆိုတော့ဒီတဝက်ကိုကျွန်တော်တို့ plywood နဲ့ကာမှာဖြစ်တယ်ဒီတဝက်ကို plywood ကာပြီးတော့အောက်ဘက်ကို plywood နဲ့ကာမယ်အပေါ်ကိုကျတော့ကျွန်တော်တို့မူကာချထားမှာဖြစ်တယ်မူကကြတော့အခုချိန်မှာတော့အပေါ်လိတ်ပြီးတော့အပေါ်မှာတင်ထားတာဆိုတော့ကျွန်တော်နောက်ဆုံးမှာကြတော့ဒီမူကကိုချမှာဖြစ်တယ်ခုဒီဟာကြတော့ကျွန်တော်အစွန်ဆုံးရေပိုက်လိုင်းကိုချမှာဖြစ်တယ်ပြီးတော့ဒါတစ်ဖက်ချမ်းအစာလိုင်းဒါကိုလည်းကျွန်တော်မော်တာတုံးပြီးတော့ချမှာဖြစ်တယ်အလားတူပဲဟိုဘက်ကိုလည်းကျွန်တော်ရေလိုက်ကိုချမယ်ပြီးတော့အစာလိုက်ကိုချမှာဖြစ်တယ်ဒီချတဲ့ချိန်မှာတော့ဟိုအဆုံးအထိကျွန်တော်မချဘူးနည်းနည်းလေးပေါ်တလက်မလောက်ဟပြီးတော့ချမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အစာကိုကျွန်တော်များများထည့်ချင်တာဖြစ်တဲ့အတွက်ဒီအစာဘုံကိုအရှိဆုံးမှရှိတဲ့အတွက်ဒီဘုံကြတော့အပြင်ဘက်ကနေဝင်လာတဲ့အစာကိုပထမဒီဘုံထဲဝင်မယ်ပြီးမှပဲဟိုအနောက်ဆုံးအထိကိုအစာကိုမော်တာကနေတည်သွားမှာဖြစ်တယ်ခုဒီဟာကြတော့ sensor ပေါ့နော်ဒီ sensor နှိပ်တယ်ဆိုရင်ပိတ်တယ်အစာကျသွားရင် sensor ဖွင့်မယ်အဲ့ဒါဆိုရင်မော်တာလဲမယ်ဆိုတော့ဒီအချိန်ကြီးကြတော့ခလဲပြန်ရောက်ပြီဆိုတော့အခုချိန်မှာကျွန်တော်တို့ချက်ကလေးတွေစားဖို့အတွက်ဟို tray တတ်ရှိတယ်အဲ့ဒီ tray ကိုထားမှာဖြစ်တယ်ချက်ချန်နဲ့တချန်တော့မတူညီတဲ့အချက်တွေရှိကောင်းရှိမယ်ဒီကျွန်တော်ချန်ကြတော့ tray အနီရောင်တွေကိုတုံးပြီးတော့ကျွန်တော်တို့မီးလွတ်ပြီးသူတို့ဟာသူတို့စားနိုင်ပြီဆိုရင်ကျွန်တော်တို့ဒီအပေါ်ကိုတင်ထားတာဖြစ်တယ်တကယ်လို့ကိုကတင်တာနောက်ကျလွန်းတယ်ဆိုရင်ဒီ tray တွေပေါ်မှာပေါ့နော်ဒီချက်ချီတွေကပြီးတော့ကျွန်တော်တို့ flock တိုင်းဆေးရမှာဖြစ်တယ်ဆိုတော့ flock တိုင်းဆေးတာမဆေးတာကကိုပေါ်မှာမူတည်တယ်ကိုကအစာကိုမပြတ်မလတ်ပုံမှန်ထားတယ်ဆိုရင်တော့အယံမနစ်ပတ်ဘူးဒါပေမဲ့အစာကိုကုန်တဲ့အထိထားတယ်ဆိုရင်ချက်တွေရအဲ့ဒီပေါ်မှာချီပါပြီးတော့ trade တွေကိုညစ်ပတ်မှာဖြစ်တယ်ဆိုတော့ဒီဟာကိုတစ်ချမ်းလုံးကျွန်တော်ချထားမှာဖြစ်တယ်ဆိုတော့တစ်ဖက်ချမ်းကို90ရှိတယ်ဟိုဘက်ချမ်းကို90ရှိတယ်တစ်ချမ်းလုံးမှာဆိုရင်တော့180ရှိတာဖြစ်ပါတယ်ဒီဟာကြတော့ tray အကြီးပေါ့နော်ဒီသူတို့ကြတော့ jumbo tray လို့ခေါ်တယ်ဒါကြတော့တစ်ခါဖြည့်ပြီးတော့ကုန်ပြီဆိုရင်ကျွန်တော်တို့ဒီ tray တွေကိုလွန်ပစ်တယ်ဆိုတော့တစ်ခါထက်ကုန်တဲ့အထိ၄ရက်အတွင်းကုန်တယ်ပေါ့နော်ဒီ၄ရက်အတွင်းသုံးဖို့ထားတာဖြစ်တယ်ခု tray အကြီးထားတာလည်းပြီးပြီ jumbo tray ထားတာလည်းပြီးပြီဆိုတော့ကျွန်တော်တို့နောက်ထပ်ဘာလုပ်မလဲဆိုတော့အရင်တော့ဒီ tray အကြီးတွေကိုဒီဘက်ရေပိုက်ဘက်ချမ်းမှာလဲထားတယ်ဟိုဘက်မှာလဲအဲ့လိုပဲဆိုတော့12ခုနိုင်ရန်ကပ်ပြီးတော့12ခုထားတယ်ခလဲမှာ73ခုထားတယ်ဒီဘက်မှာ73ခုထားတယ်နိုင်ရန်ဘက်ကို12ခုထားတယ်ဆိုတော့တစ်ချမ်းလုံး90ပေါ့နော်ဒါပေမဲ့ဒီစောင်းရတီကြတော့ကျွန်တော်နိုင်ရန်ဘက်ချမ်းကိုသူတို့အစာမစားစေချင်ဘူးသူအေးနိုင်ရန်ဘက်ကတော့အေးတယ်ဆိုတော့နိုင်ရန်ဘက်ကိုအစာမစားစေချင်တဲ့အတွက်ကျွန်တော်အကုန်လုံးကိုခလဲမှာထားတယ်
ဆိုတော့ဒါကြတော့အနှိမ်အမြင့်ချိန်တာပေါ့နော်အစာလိုက်ကိုကျွန်တော်တို့ဒီကကျိုးကိုတုံးပြီးတော့အနှိမ်အမြင့်ကိုချိန်တယ်ပြီးတော့ sensor ကလည်းဒီခလဲမှာရှိတဲ့အတွက်ကျွန်တော်မီးလွတ်တဲ့အထိတဝက်ပဲသုံးမှာဖြစ်တဲ့အတွက်ဒီ sensor ကိုတဝက်မှာပဲထားတယ်ဒါကြတော့ ready ဖြစ်ပြီးမိပဲခွင့်တွေလည်းတော်တော်ခြောက်တယ်ပြီးတော့ကျွန်တော်တို့အနှွေးတက်ပြီးဖို့ပဲကြံပါတယ်အနှွေးတက်ပြီးရမှာဖြစ်တယ်အခုအစာဒီအစာဘုံပေါ့နော်ဒီအရှိဘက်ဆုံးအစာဘုံကိုပြန်ပြီးတော့ပြပေးထားမယ်ဒါပိုက်လိုက်ကနေအပြင်ဘက်အစာဘုံကနေဒီအတွင်းဘက်ကိုဝင်လာမှာဖြစ်တယ်ဆိုတော့တစ်ချက်လောက်အပြင်ဘက်သွားကြည့်မယ်ကျွန်တော်ဖွင့်ထားတာအစာကောင်းကောင်းမလာဘူးဖြစ်နေတယ်ဆိုတော့ဒီအစာဘုံတွေမှာသူကတစ်ခါတလေကြာရင်သူကကောင်းကောင်းမလာတဲ့အချိန်မှာဆိုရင်ကျွန်တော်တို့ဟိုထုပေးရတယ်နာထုရင်တော့လက်နာတယ်တချို့တွေကြတော့တူတွေထားတယ်တူတွေနဲ့ထုဒီဟာကြတော့အဖွင့်အပိတ်ပေါ့နော်ဒါကျွန်တော်တို့အများကြီးဖွင့်လို့အားကြည့်ရင်တော့သူကတစ်ခါတလေမတာမနိုင်ဘူးမဖွင့်ဘူးဆိုရင်ပြန်လဲမကြဘူးဒါပေမဲ့ဒါကကျွန်တော်စဖွင့်တဲ့အချိန်မှာမလို့ကျက်စာတို့ရကတ်နေတာပေါ့နော်အဲ့ဒါနည်းနည်းလေးထုပြီးတော့ကြာလာတာဖြစ်ပါတယ်ဝိဒါပုံမှန်လဲပတ်နေတဲ့အနေထားပုံမှန်လေးရှော့ပြီးတော့ကြာနေတယ်ဒီဘက်ဆုံးကြတော့မတုံးဘူးမတုံးတာကြတော့ဟွာချက်ကငယ်သေးတယ်အစာမြတ်မြတ်မစားသေးတဲ့အတွက်မတုံးသေးတာဖြစ်တယ်ဒီဟာအစွန်းဆုံးမှာကြတော့သူကအထက်ကနေမော်တာလေတဲ့အတွက်ဒီပိုက်လိုက်ထဲကအစာလိုက်ကိုသူလဲပတ်လို့ဟိုဒီဘက်အထိကိုလဲသွားတာဖြစ်တယ်ဒီနေရာကနေတော့အထက်ကိုဝင်တဲ့အစာလိုက်ပေါ့နော်ဒီနေရာနေဝင်တယ်ကျွန်တော်တို့အထက်ကိုပြန်ကြည့်မယ်ဟုတ်ပြီဒီဘက်ဘုံမှာတော့ပြည့်သွားပြီဆိုတော့ဟိုဘက်ဘုံကိုကြည့်အောင်မယ်ဟိုဘက်ဘုံကဘယ်လောက်ထိပြည့်ပြီလဲဒီဘက်ဘုံလဲsensor ထိသွားပြီဆိုတော့သူကမော်တာမလဲတော့ဘူးမော်တာရပ်သွားပြီဆိုတော့ကျွန်တော်တို့ဟိုအနောက်ဆုံးထိကိုတွားဖို့ကျွန်တော်တို့ခလုတ်ဖွင့်ပေးရမှာဖြစ်တယ်ခုအပြင်ဘက်ဟိုအစာဘုံကိုတစ်ချက်ပြန်ပြမယ်ကျွန်တော်ဖွင့်တယ်ဆိုရင်တော့ဒီဟာကိုလဲတယ်အစာကျတယ်တကယ်လို့ကိုကလက်နှိုက်လို့လက်ညက်သွားတယ်ဆိုရင်တော့ဒါကတော့ကျွန်တော်တို့လက်ကိုရှုံးရတာရှုံးမှဖြစ်တယ်လက်ကိုဖြတ်ရမယ်ဒါမှမဟုတ်ဟို surgery အကြီးစားလုပ်ရမှာဖြစ်တယ်ကျွန်တော်တို့မြန်မာတွေထဲမှာလည်းလက်ညက်တဲ့လူတွေရှိတယ်ဆိုတော့အဲ့ဒါကိုတော့အရန်တတိထားရတယ်ဒါကြတော့ကျွန်တော်အစာလိုင်းထဲကိုကျွန်တော်အစာချတာကိုကျွန်တော်ရိုက်ပြပေးထားတာဖြစ်တယ်ဆိုတော့ဒီပိုက်လိုက်ထဲမှာလဲသူက spring လိုမျိုး auger လို့ခေါ်တယ်လေနော်ဒီ fit line လို့ခေါ်တယ်ဒီအထဲမှာကျတော့ fit line လို့ခေါ်တယ်အပြင်ဟာကျတော့ auger လို့ခေါ်တယ်ဒါပေမဲ့တဘောတရားကတော့အကြီးနဲ့အသေးပဲကွာတယ်ဟုတ်ပြီခုတော့ဒီမော်တာလေတဲ့အချိန်မှာအစာဘယ်လောက်ထွက်လဲဆိုတော့ကျွန်တော်ဒီပြပေးထားတာဖြစ်တယ်ကျွန်တော်ဒီလောက်ထွက်ပါတယ်တကယ်လို့အကြောင်းတစ်ခုခုကြောင့်ဘုံထဲမှာရောက်ပဲနဲ့ဒါမှမဟုတ်ဆင်ဆာမပိတ်ပဲနဲ့အဲ့လိုမျိုးအပြင်ဘက်မှာထွက်တယ်ဆိုရင်တော့ကျက်စာအကုန်လုံးအပြင်ဘက်ကဘုံထဲမှာကုန်တဲ့အထိဟိုချက်ချန်ထဲမှာတောင်းတူပုံပြီးတော့တခါတလေရှိတတ်တယ်ဆိုတော့ကျွန်တော်တို့အဲ့ဒါကိုတော့အရန်ကိုတတိထားရတာဖြစ်ပါတယ်ဒီဟာတွေကြတော့ကျွန်တော်တို့ပြည်သားအစာစပရေးတွေပေါ့နော်ကျွန်တော်ဒီလိုမြင်နေရတယ်ခုလဲတွားနေတော့ဖြည်းဖြည်းပဲသွားတယ်ဒီတချံလုံးကိုဟိုနိုင်ဝက်ကနေ45မိနစ်လောက်ကြာတယ်အဲ့ဒီအချိန်ကိုတော့ကျွန်တော်တို့စောင့်ရမှာဖြစ်တယ်အများဖြင့်တော့ဒီလိုမျိုးဖြန့်ကြတယ်ဖြန့်တယ်ဆိုရင်တော့ကြက်တွေကတော့ဟိုတန်တူညီမြပေါ့နော်ဝင်တာနဲ့အစာစားလို့ရတယ်ဒါပေမဲ့တောင်းလို့ပုံပြီးတော့ထားတယ်ဆိုရင်တော့အဆုံးဘက်က
ချက်တွေကတော့မရဘူးသူလွတ်နေရမှာပေါ့နော်ခုဆိုရင်ဖြင့်အစာဘုံတွေအစာ tray တွေမှာအစာပြည့်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီ tray တွေထဲမှာကျွန်တော်အစာထည့်တော့မှဖြစ်တယ်ဒီ tray တွေထဲမှာထည့်တာကြတော့ချန်တစ်ချန်နဲ့တစ်ချန် idea မတူကြဘူးတချို့ကြတော့ tractor တွေထဲမှာထည့်တယ်ပြီးတော့ခွက်နဲ့ပြန်ယူပြီးတော့ဒီ tray အကြီးတွေထဲမှာပြန်ထည့်တာဖြစ်တယ်ဒါပေမဲ့ကျွန်တော်ကြတော့ tractor ထဲမှာထည့်တဲ့အချိန်ကကြာလွန်းတဲ့အတွက်မဆောင်နိုင်ဘူးအဲ့ဒါကြောင့်ကျွန်တော် tray အနီထဲမှာရှိတဲ့အစာကိုပဲယူပြီးတော့ဒီ tray အကြီးထဲကိုပဲထည့်ပြီးထားတာဖြစ်တယ်ဆိုတော့ကျွန်တော်စောင့်ရတာတဲ့အချိန်ကမကြာဘူးဒီအစာကိုတော့ဟာကိုတွားခိုင်းလို့ရတယ်အစာပြည့်ပြီဆိုရင်တော့လာပြီးတော့ကျွန်တော်တို့ tray အကြီးထဲမှာကိုဟာကိုပြန်ပြီးတော့ထည့်တယ်ဆိုရင်ကိုကအချိန်တက်တာတယ်စောင့်ရတဲ့အချိန်နည်းတယ်အဲ့ဒါကြောင့်ကျွန်တော်ဆိုရင်ကျွန်တော် tractor တွေလဲတွေထဲမှာမထည့်ဘဲနဲ့ဒီ tray အနီရောင်ထဲမှာထည့်တဲ့အစာကိုပဲဒီ tray အကြီးရောင်ထဲကိုကျွန်တော်တို့ပြန်ထည့်တယ်ဆိုတော့ဒီဟာလောက်တာကြတော့နိုင်ဝက်ကနေ45မိနစ်လောက်ကြာတယ်ခုနောက်ဒီဟာကြတော့ကျွန်တော်တို့ကြက်လာတဲ့အချိန်မှာပထမဆုံး24 hour အတွင်းစားဖို့ပေါ့နော်ဒီcirculate ထားတာဆိုတော့ဒီ circulate ထားခြင်းအပြင်တော့ circulate ပေါ်မှာသူတို့လှမ်းလျှောက်တယ်ဆိုရင်အတန်မီတယ်ဆိုတော့သူတို့အတန်မီတဲ့နေရာကိုလိုက်ပြီးတော့တွားကြတာဖြစ်တဲ့အတွက်အစာစားဖို့ခေါ်ဆံမလို့ပဲနဲ့သူတို့ဘာဖြစ်တာလဲဆိုတဲ့အတန်ကိုကြားတဲ့အချိန်မှာလာပြီးတော့သူအစာကိုတွေးပြီးတော့အစာစားဖို့ပေါ့နော်ဒီ24 hour အတွင်းဒီဟာထားတာဖြစ်တယ်ဒါပေမဲ့24 hour ပြီးရင်တော့ဒီစာရွက်ကြတော့ပြန်မသိမ့်ဘူးဒီတိုင်းပဲကျွန်တော်တို့ခြံထားတယ်သူဟာသူလဲဆွီးပြီးတော့လေဒီချက်ချီထဲမှာပဲအကုန်လုံးမြုပ်သွားတာဖြစ်တယ်ကျွန်တော်တက်ပြီးတော့ပြန်သိမ်းဆရာမလိုဘူးအရင်ခေတ်တုန်းကတော့သူတို့မူကာတုံးတဲ့အတွက်ပြီးဆိုပြန်သိမ်းရတယ်ဒါပေမဲ့ဒီစာရွက်တုံးတဲ့နောက်ပိုင်းပြန်ပြီးတော့တုံးဆရာမလိုဘူးဆိုတော့ဒီဟာပြီးသွားပြီဆိုရင်ဒီစာရွက်လိပ်ပေါ်မှာကျွန်တော်အစာဖြန်းမှာဖြစ်တယ်ဒီစက်ကူလိပ်ပြီးသွားပြီဆိုရင်တော့ဒီစက်ကူလိပ်ပေါ်မှာကျွန်တော်အစာဖြန်းပြီးတော့လူတဲ့ဟာကိုဆက်လုပ်သွားမှာဖြစ်တယ်ဒီဗီဒီယိုရှိနေပြီဖြစ်တဲ့အတွက်ဒီဗီဒီယိုကိုဒီလောက်မှပဲနားလိုက်မယ်နောက်ဗီဒီယိုကိုစောင့်မျှော်ပေးပါလို့စိတ်ဝင်စားတယ်ဆိုရင်လည်းနောက်ဗီဒီယိုကြည့်ရဖို့အတွက်ကျွန်တော် page ကိုလည်း follow လုပ်ပေးပါလို့အားလုံးကိုကျေးဇူးတင်ပါတယ်